ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်မောင်မြေ YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်你得你得你得拿出看来呀呗嘛过干啊秦水油路老干肉白骨背来呗过干啊秦水油路老干肉白骨背比了嘛天天多老干嘛比如说比较漏来呗喏喏嘛出了我表姐写了表嘛把我来说了我喏单位这边的第一安安的床老师的安安的床老师的床里啊哇老的床老师的安安的床老师的喏龙哎加到不定的老师啊第一还有第二的第二的喏喏表露性这么多三亚大一波喏大了大了不露外皮皮天津的露天喏哦三亚大的时候啊因为我这老师前面我去的话哦第二嘛第二三亚大的时候喏公布做忙都把路说了是的公布做忙说了哪个呢哪个呢这么多高贵无锡就过来苏清面前看他家的三亚大三亚大的时候啊因为拿出走路去超人一过不表也能忘了喏啥大来嘛过地老银行龙银的银行银行的同桌喏东东泥巴老呢过夜在石坎里喏过夜在石坎里过单笔大就得起的我公园里面表面我潜水我嘛的地大嘛龙来呗喏我夜里的地大呗喏夜里的地里嘛这里的这里的公园里表面就单一木心里了嘛喏喏我对比了就能我表露我们皮肤表可能都是老地带面开面出来的欧沙里喏我地老地表银行龙银的文上面出来地啥大的嘛地有大表给喏等于你不如把龙里了下午来没地哦明天来嘛农村嘛我们的我们看嘛农村喏农村嘛来撇的喏 ,PDA 的 ,PDA 的不帮你我把 PDA 的都掉了别来没地 ,DNA 的都。我们已经把这点修掉等你的那种仇恨来吧，比说你妈，别怪干了。别对吧？哎，那我苦那些，哦，要不要别那么哑巴的了嘛？那顾客干了，那帮巧别多一把，顾客干了，我们底下的有吧？哎呀，哎，表妹，明天俺妹妹在店里工，明天人家都拿视频里来请你，俺工在店里养你啊。明天嘞，再转再再干在店里工，养你哪有？拿出。没等你哟，拉就等你过看，哎嘛，我把清水哟，第一个我嘛弄住，喏嘛，在老里这边来的哦，你的帮助的在老那里这边来的，我们代表们说了哦，你这么多话，你嘛，我弄住，弄住，弄住，搞到 AC 不起的吧，弄住我都搞到没得吧，啊，弄住没得呀，别的了，等你哦，毛不离，苗不漂亮的吧，啊，没啊嘞，苗不带了嘛，弄住都漂亮呀嘛啦，没事打毛不啦，没啊，你嘛，我们的我们搞到把住，弄住那不老回来嘛，我爸妈就交钱，我嘛滴滴里头滴滴俺都死的，对嘛。也他吧，哎嘛，爹爹俺嘛，哇，大爷母啊，阿爸，姐妹母啊，好了，好吧。那姑妈，姑妈啷子叫来？姑妈，明了吗？明了，明了，明了。大伯，大伯，对了，没弄手机吗？明了吗？西路。明了，西路多贵呀！哎，表，明了吗？西路走了，怎么弄啊？弄白多嘛？你看嘛。木包不巧克力还有。木包不。哦。我今天表姐屋里养的有啊。我嘛，我今天我明天呢，找找嘛，单位拿路嘛，可路今天我包你来路的，但是这别人来路的呢，我大爷今天我塞对钱呀。怎么样的？是不打？哎呀，没事嘛。你妈怎么着？怎么买的嘛？你妈那个也怎么着？怎么着也怎么买的嘛？是不打？我晓得嘞。五年五年不啦？好了，五得学几不啦？接起来吧。我是不打。那个我嘛怎么着？不起个嘞？喏，五米二来个来讲嘛呗。今天我来讲嘛呀。阿龙啊，等那的我来。爷爷的的钱。两张来多嘛？顾毛叔呢？今天表表嘛？顾哥，今天我单位要求平路的路啊。这种表情呐，这个地介绍表情呐，哦，那我培养学一下，培养的江上内容呢，没有呀？哎，大叔，哦，过了没有？安阳的厂长，东厂的吧，中西的厂长，哦，六德林家那的，德林家那的也没露面呢。培养的江上，过段的以后，其他人不提来，来碰内容呢，没有。反正就是，你二哥讲的对不对嘛？啊，他对吧？就包括这种表面，我嘛，老干嘛？啊，我心里也是也生来讲的吧？喏，我过干，喏，我过的嘛，过干的呢，帮的，过干的帮的不表，地干的呢，帮的，地干的呢，帮不了嘛。哦，你讲你那帮的帮面是这么讲讲着的，都叫到搞铁链子的 ，DSD 也讲咯，另外来那边的话话铁着没？哎，都叫到搞铁链子的，铁链子比如嘛，高干地大个，单人都单人单的帮的，没得亚子片的路啥的，喏，哎，路嘛的个，哦，哎，哪个喏，我就没路的嘞，哪个哪个喏，我就搞过，我就不就没有了，喏，阿爸的比如阿爸，先比阿爸来路，我批发的，阿哥的，假装亚马逊单我没得有了，给，那个前面的苗班的班路，拉手等你，哦，过看，先说哟，我们的有没？啊，好了。
ဒါဒီမနေ့ကအုံးမသိအုံးမကားမှာဆိုလိန်နဲ့တော့မှပြရတဲ့အနေအထားမျိုးဖြစ်တာနော်အဲ့တော့ကျွန်တော်ဒါဒီကိုမသိဘူးလားဒါကျွန်တော်တို့ဟိုကျွန်တော်တို့နိုင်ငံကကျွန်တော်တို့ရဲ့လက်ထဲမှာဒီတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့နိုင်ငံကောင်းဆောင်ရှိမှာရှိတာမဟုတ်ဘူးလားဒီအချုပ်အချာအာဏာကကျွန်တော်တို့ကဘယ်တရုတ်ကိုကြောက်မှာလားဘယ်ကုလသမဂ္ဂကိုကြောက်မှာလားကျွန်တော်တို့တိုင်းပြည်အချုပ်အချာအာဏာအတွက်ကျွန်တော်တို့တုတ်တင်ရှင်းလင်းတဲ့လူကိုတုတ်တင်ရှင်းလင်းတာကိုဘယ်သူ့ကိုကျွန်တော်တို့ကခွင့်ယူနေရမှာလဲဘယ်သူ့ကိုတင်ပြနေရမှာလဲဟမ်အခုအဲ့လိုမတင်ပြရတော့အခုရဲတွေလည်းအုံချုပ်တေကုန်ပြီးရှင်းရှင်းပြောပဲမှာဟုတ်လားဟုတ်စစ်သားရဲ့မသိဘူးဆိုတာသိတယ်။တိုင်းပြည်အချုပ်မင်းလုပ်တဲ့လူဆိုတာကအဖက်ဖက်ကနေပဲဘယ်ကျွန်တော်တို့အချုပ်အချာအာဏာဘယ်လိုလဲ။ငင်းငင်းလေးခေါ်ပြီးပြီလေ။ငင်းငင်းမလာဘူးခု။ငင်းငင်းမလာတဲ့ပြင်ခုကျင်းဘလောက်ထိစော်ကားလာလဲ။ခုတ်သွင်းမှလည်းချားနေတယ်။အကုန်လုံးစစ်မျက်နှာပြင်ဖွင့်ပြီးတော့မှတိုက်လာတာ။အဲ့ဒါကျွန်တော်တို့ကဟိုဒီနိုင်ငံကောင်းဆောင်တိုင်းပြည်အချုပ်မင်းလုပ်တဲ့လူကျွန်တော်တို့ဘယ်လိုယုံရမှာလဲ။ဘာမှမလုပ်ပေးတော့ဘူးလား။ကိုယ့်အောက်ကတက်မတော်သားတွေ။အဘားတို့ကအဘားတို့ကဟိုအင်းလေးပေါင်တော်ဦးမှရွှေသွားကက်ရထားလမ်းဖွင့်။အဘားတို့ကတိုင်းပြည်ငင်းငင်းနေပြီထင်လို့လား။ခုခံရပြီလေ။ဒါကကျွန်တော်တို့တိုင်းဒီမှာဆိုတာဆက်ကားဆက်ချောက်ရှိရလေ။ဟမ်ရမကတိုင်းတို့ကနင်းနေတဲ့နောင်မော်ဆိုတာလေဟိုလွန်ခဲ့တဲ့3နှစ်ကတစ်စကန်လုံးတည်သွားပြီ။တစ်စကန်လုံးဒုက္ခရောက်သွားပြီ။ရဲတွေဟမ်အခုကဘယ်လိုဆက်လုပ်မှာတော့ဘယ်လိုဖြစ်နေပြီတော့အခုတိုင်းပြည်ကခင်ဗျာတို့ကရည်ရွယ်ချက်ရှိရှိနဲ့လောက်တာကျွန်တော်ပြောတာရန်လူကိုရန်လူလိုမမြင်မဲ့တားပါလို့တမင်တော့ဖိနှုတ်ခံရမှာ။အခုဒါကခင်ဗျာဟိုယောက်ျားလူမျိုးပီနဲ့စစ်တိုက်တာမဟုတ်ပဲကို့လူကညံ့လို့ခံရတာမဟုတ်ပဲ။ကို့ရဲ့ခေါင်းဆောင်တွေရဲ့စီမံခန့်ခွဲမှုညံ့လို့ဖြစ်တာ။သိကူမလား။ဟုတ်တယ်။နော်ကချင်ပြည်နယ်မှာဆိုရင်ခင်ဗျာဒါကလည်းကောက်တာရဲဘော်တွေ10ယောက်လောက်ရှိတယ်။10ယောက်မကောက်ထင်တာဟမ်ဟဲ့ကောင်ညမတမတော်ကဖားလေဟမ်ဒီမှာလဲကျွန်တော်တို့ပြောနေတယ်ညမတမတော်ရဲ့ဂုံသိတ်တာဒီမှာလဲညမတမတော်ရဲ့အရေးချင်းဟမ်ဟမ်ဒီမှာလဲဘာလုပ်မှာဒါကြီးကျွန်တော်တို့ပြောနေပါကျွန်တော်တို့ကလဲဟိုနိုင်ငံတော်အကြီးကြီးတွေစော်ကားပါတယ်ဆိုပြီးအမှန်တရားကိုခင်ဗျားတို့ဖုံးကွယ်ချင်တယ်ဆိုဖုံးကွယ်လေဟောကောင်တို့တော့ဘာမှမဆိုင်ဘူးအခုပြောတာပြောဟမ်ကျွန်တော်တို့စော်ကားတာမဟုတ်တမ်းပြို့ခင်ဗျားတို့ချစ်တယ်လို့ကျုပ်တို့ချစ်တယ်ဒီနေ့ချစ်လို့ဒီနေ့ဒီစကားပြောတာကျုပ်တို့ကဖန်ခံကြည့်ရမှလည်းသိတယ်လို့အသားခံရမှလည်းသိတယ်ဒါပေမဲ့အရန်ကိုကြည့်ရတယ်ကအဲ့ဒါကျွန်တော်တို့ပြောတာဒီနေ့တမ်းပြို့မှာဖြစ်နေတဲ့ဟာတွေကိုလက်တွေ့ကြကြအလုပ်လုပ်ဖို့ပဲဟောကျင်းင်းသောရှာဆောင်ဖို့ဒီနေ့ကျွန်တော်တို့အောက်ခြေကလူတွေတက်ခံနေရရဲဖို့ရခုကဲဟိုမှာကျွန်တော်တငယ်ချင်းရဲ့ခုဆောင်ရင်ဖာ40多年的老营房，已被我们土木军工长一人一间往石英子方向窥探。四十多年的营房已被我们工长。好，合作呢有个。好。赶快搜索。ဒါလို့ကောင်းဆောင်မျိုးကိုကျွန်တော်ဘာပြောလို့ပြောရအောင်လဲကြီးကြီးနေတော့ငါတို့ကောင်းဆောင်ကိုဘာရအောင်ဒီပိတ်ကုန်ကြကျွန်တော်ကြီးနေတာမဟုတ်ဘူးခင်ဗျားတို့မှကိုချင်းစာနာတဲ့တရားမရှိဘူးဆိုရင်ကောင်းဆောင်ကောင်းတရားမှာငါနိုင်ငံလူနိုင်ငံငါအောက်ခြေကဝန်ထမ်းတွေဘလို့နေနေရဘလို့ရှင်းဆိုင်နေရတယ်ဆိုတာကောင်းဆောင်တွေကစဉ်းစားဖို့အတွက်လို့ဒါမှကောင်းဆောင်ကောင်းပီတာအဲ့ကောင်းဆောင်ကောင်းတစ်ခုကမပီတာတဲ့လူကကြာကိုဂျူးကြည့်ကောင်းဆောင်ကောင်းပီတာတဲ့လူကကိုအောက်ခြေကရဲဘော်တွေကြည့်လို့ကျွန်တော်တို့ဒီလိုမျိုးကောက်ွယ်မှုမပေးဘူးဆိုရင်အဲ့စစ်တာတွေကနိစ္စရာဟုတ်လားရန်လူစီမှာအလေးဝင်မယ်ဆိုခင်ဗျားဘလို့လုပ်ဟမ်ရန်လူစီမှာအလေးဝင်ပြီခင်ဗျားတို့ပြန်ပြောင်းလဲလာပြီဆိုခင်ဗျားဘာလုပ်မလဲဒါပေမဲ့ကျွန်တော်တို့ရဲ့ဒီဟုတ်တယ်မို့ကိုရခေါင်းဆောင်တွေကငါတို့အရင်မလို့ကက်မထူးတော့တေးရမလို့ငါတို့ကောင်တွေကအသေးတော့မကောင်းအလင်းဝင်မယ်ကွာအလင်းဝင်လိုက်တော့ဘာတွေဖြစ်လာလဲဟိုဒါကကျွန်တော်ပြောနိုင်ငံရဲ့ခေါင်းဆောင်ကြီးတွေစဉ်းစားရမယ်နော်ဒါတွေကိုစဉ်းစားရတယ်တွေ့ရှုပ်ပါတယ်ကွာနိုင်ငံခေါင်းဆောင်ဒီလောက်တိတိုင်းပြည်ကျွန်တော်တို့ဒီတိုင်းပြည်ပေါ်မှာဒီနိုင်ငံခေါင်းဆောင်တွေရောဟိုကျွန်တော်တို့နားဖို့မလဲတော့ဘူးအောက်မှာလည်းအောက်ခြေရလည်းဒီလိုပဲဇပုံးနဲ့တော့ပေါင်းပြီးပင်းပြီးတော့မှဈာနေကြတယ်ဒါတော့ဒီတဲ့အခုတေးတော့ကြတော့ဘာမှမဆိုင်ဘူးအခုဟိုမြေရောက်ခန်းထဲမှာနေနေရလို့အသက်ရှူချက်တဲ့မိသားစုအသက်ရှူချက်ဖြစ်နေကြပြီဟုတ်လားဒီဥစ္စာတွေကိုသိတယ်ဒီကျွန်တော်တို့ငင်းငင်းရေးခေါ်ပြီးပြီလေငင်းငင်းရေးခေါ်ပြီးပြီမလာဘူးမလာဘူးကိုလည်းမလာတော့ရှင်းတယ်လို့ပြောရတယ်ဟုတ်ရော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 ဒါပေါ်လေရာအမနဲ့3နာရီကကျွန်တော်အဲ့မှာတရင်ရလို့အဲ့မှာနက်စလက်အဲ့မှာလောက်ကိုင်းနက်စလက်တို့ပါဆိုတော့ကျွန်တော်နေခဲ့နေရတယ်အဲ့မှာလောက်ကိုင်းနက်စလက်ချင်းရွှေရောဒီကျော်ခွာဒါချို့နောင်မုံတို့ပါလို့ဆိုတာနောင်မုံဆိုတာတစ်စကန်လုံးဝင်ပြီးတော့အကြိတ်ခံရတာဟိုတလောကောင်မှာအဲ့ကိစ္စကျွန်တော်ဆွေးနွေးသွားသေးတယ်အဲ့ကြတော့အခုဟာဗျာဟိုဒီလောက်ကြီးကြတော့ပုံမှန်နေပြောမယ်ဒီလောက်ကြီးစစ်မျက်နှာပြင်ဖွင့်ပြီးတော့မှဟို PDF တွေရောကိုကန့်တွေရောဒီ TNN တွေရော AA တွေရောဒီ KYN တွေရောဒီလောက်အင်အားများနဲ့လာတာကိုခင်ဗျတက်မတော်မှာရှိနေတယ်ဟိုပေါ့နော်ဟိုအဖက်ဖက်ကနေပြီးတော့မှလူတွေအားလုံးကမသိတော့ဘူးလားဒါကိုလည်းအခုအမိတ်မပေးဘူးလားတခါလေးကြိတ်လိုက်တော့ဗျာအဲ့ဆောက်လိုက်စားပါငါလို့မှမ AA တွေကိုရှုပ်ရှုပ်နိုင်ငံမှာကိုအောက်ကြီးကရဲဘော်တွေကြည့်တော့ခွေးလိုဝက်လိုအသက်ခံနေရတာဟမ်အခြားသားတွေဆိုတော့လယ်လီးခံနေရတယ်ဒီနေရာမှာလည်းဘိုးချုပ်မှုကြီးမင်းအောင်လိုင်နော်ဦးမင်းအောင်လိုင်ကအခုဒီနေရာမှာသူပါတီတာဝန်ရှိခဲ့ပြီပြီဒါတွေကဆိုကျွန်တော်တို့ကမင်းကုန်နေပေါ့နော်အများကြီးပေါ်လာပေါ်လာတယ်ဟုတ်လို့မြန်မာနိုင်ငံရဲ့အနေထားကိုပဲကြည့်ငွေချင်းပန်းစတဲ့ရှူရောကဆက်တယ်ကချင်းမငြိဘူးကရားမငြိဘူးကချင်းကရားကရင်မငြိဘူးကချင်းကရားကရင်ချင်းချင်းမငြိဘူးမွန်ပြည်နယ်တော်မှလှုပ်လှုပ်လှုပ်လို့ဟုတ်လားဂျေဂျေတို့ဘာလို့ပဲဆိုရင်ဟုတ်လားဗမာနိုင်ငံဆိုရင်ကထဗမာပြည်မှာဆိုရင်ဗမာရန်ကုန်တော်မှာလှုပ်နေပြည်တော်မှာကန်ကောင်းလို့တို့ရှိလို့နော်ဒီမန္တလေးဆိုလည်းဒီလိုပဲဟိုလူတက်လိုက်ဒီလူတက်လာဟိုမှာဟိုနေရာပဲငစုံမှာဟုတ်လားဟိုမှာလမ်းဦးစင်းဘူးလားဘာလားညီကိုနေရောက်လားတဆရာတပည့်နေရောက်လားရွှေငါးထဲမှာပြစ်တက်ခံရတာဟုတ်လား
มาเลยได้ออกมาสิเราตังเงินจริงอยู่ดิเอ้ยสิ้นกูรู้จะไปจริงโนยิงน่ะอิงแกยังกินจริงประมาณมั้งรักใครรักใครตัวเล็กกูเอ้าล่าเราไม่รักใครมาเลยสิจองกูรับบีบีไปรู้ดีเราไม่เลยมาดิอิงแกเช่นกูตัวเช่นตัวโลจิงแกเช่นตัวอันนี้เนี่ยยิงเนี่ยเราเช่นเราคุ้มเชียบีเก้เป้ปีนี้คนกูได้คนกูชีเด็กแกเฮ้ยเป้เป้เนี่ยมันยิงโนเป้เนี่ยมันยิงเราเป้ตัวยิงเราเนี่ยเราก็จะมุ่งอยู่ละมุ่งก็จะมุ่งอยู่ละไม่เอาเดี๋ยวพี่ลงเอจะม
ော့မှဟိုကလောက်တာဒါပေမဲ့ဦးမင်းအောင်လည်းလောက်တာမဟုတ်ဒီလိုထိုးရင်းနဲ့ကွဲတာတချို့လေကွဲတတ်တယ်လို့ပြောတယ်တခုရှိတာကတော့သူတို့အင်းသားရဲ့အတိတ်နမိတ်အရာကဒီစီကွဲသွားလို့ရှိရင်ဒီစီကွဲသွားအောင်ပေါ့နော်အလူအတန်းတွေနဲ့လှူအောင်မယ်အလူအတန်းတွေလောက်ရအောင်မယ်ဒါပေမဲ့စီကွဲသွားတဲ့အတိတ်နမိတ်ကတော့တစ်ဖက်မှာကတိုင်းပြည်မှာလူတွေတေးကြအောင်မယ်ခြေကြအောင်မယ်သွေးချောင်းတွေစီးကြအောင်မယ်ဆိုတဲ့အတိတ်နမိတ်နော်အတိတ်နမိတ်ကစီကွဲအောင်လည်းလှူရမယ်ဒီစီကွဲတဲ့အတွက်လည်းကွဲအောင်လို့အလူအတန်းတွေလည်းလောက်အောင်မယ်ဒီအင်းလေးတွေမှာမယုံမွေးကြည့်ပါကျွန်တော်ရောက်ခါမှာအင်းသူပဲကဲကျွန်တော်မိမအင်းသူပဲနော်အခုအဲ့ဒီလူတွေဒီဘက်ကတိုင်းသိရတယ်မသိဘူးလားရှိတယ်ကောကျွန်တော်ပြရတော့မှာတိုင်းပြည်မှာငင်းချောင်းတေးကြအောင်မယ်ခြေကြရအောင်မယ်အဲ့လိုဖြစ်နေတာအခုကျွန်တော်ပြောချင်တာကကဲကျွန်တော်ရွတ်ပြလိုက်တယ်ကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှမ်းဘယ်နေရာမှာငြိမ်လို့လို့တိုင်းပြည်ကဟုတ်လားတိုင်းပြည်မငြိမ်တော့ကြတော့ဘာလုပ်ရမလဲတိုင်းပြည်မငြိမ်ဆိုရင်ဒါတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့လူရဲ့ဟိုပေါ့နော်လုံရောက်လုံဆောင်ရင်ညံ့ပြင်းလို့ပေါ့ဗျာဒါကတော့ရှင်းရှင်းလေးပဲကျွန်တော်တို့တော့တဲ့ပဲဘာမှမသိတော့ကျွန်တော်တို့ဆဲတာမဟုတ်ဘူးဒါညံ့ပြင်းလို့ပဲဟုတ်လားဒီကောင်ကောင်ညံ့ပြင်းလို့ပြောတယ်ဆိုတာညံ့ပြင်းလို့ပြောတယ်ဆိုတာကျွန်တော်စိတ်ဆိုးတယ်မလို့ဘူးနော်ညံ့ပြင်းတယ်ဆိုတာကနော်အခုကိုယ့်ရဲ့လုံဆောင်မှုအခုကြည့်ဟုတ်လားကိုယ့်ရဲ့လုံဆောင်မှုရဲ့အောက်မှာဒီတက်မတော်သားတွေမိသားစုတွေအကုန်လုံးအလုပ်လုပ်နေတိုက်နေခိုက်နေပြင်းနေတိနေကြရတာဟုတ်လားကိုကမြမတက်မတော်ဆိုအင်စတီကျူရှင်90ကျော်တည်ထောင်လာတယ်ဆိုခင်မိခိုင်မဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တစ်စီရို့ဆိုဟုတ်လားအဲ့ဒါဆိုလို့ရှိလို့ချင်းဒီမြမပြည်မှာဟိုကျွန်တော်တို့ပြည်သူလူထုကကြီးညာခိုင်းတာမဟုတ်ဘူးနော်အဘားတို့ကိုယ်တိုင်ကြီးညာတာအကြမ်းဖက်ဆိုတာအဘားတို့ကိုယ်တိုင်ဒီ PDF ကအကြမ်းဖက်ပါ NUD ကပြည်ပြေးဆိုရအကြမ်းဖက်ပါလို့အဘားတို့ကြီးညာတာအဲ့ဒီအဘားတို့ကြီးညာတဲ့အကြမ်းဖက်ကဘယ်လိုနဲ့သွားပူပေါင်းတာလဲနော် KNU နဲ့သွားပူပေါင်းတယ် KNU နဲ့သွားပူပေါင်းတယ်နော်တီဒီအနေနဲ့တော့ပူပေါင်းလိုက်နော်ပူပေါင်းမှတော့ဒီအကြမ်းဖက်ကိုမွေးထုတ်တဲ့လူကိုကျွန်တော်တို့ကဘယ်နိုင်ငံကအပူရည်ဒီဘယ်နိုင်ငံကနေပြီးတော့မှဟိုဝင်ရောက်ဖြန့်ပြေးကြားဆွပေးလေဟာကျွန်တော်တို့နားထောင်ရမှာလေကျွန်တော်တို့ပြောပြီးသားလက်ပတ်တော့စီလက်ပတ်တော့လာမပြည့်ချင်းကပြည့်ရဲစားမယ်ကျွန်တော်တို့တိုင်းပြည်ငြိမ်းချမ်းဖို့လိုတယ်နော်ဘဲကုလသမဂ္ဂလည်းကျွန်တော်တို့မဝင်ကျင်ဘူးဘဲ OIC မှလည်းမဝင်ကျင်ဘူးဘဲအရှိတော်ကအာဆီယံအစားဗျာအရေးလို့တာခံရလို့လားအရေးလို့တာမခံရတဲ့အတူတူအသက်နှစ်သက်ပါလားဗျာသူချကိုချပေါ့ဟုတ်တယ်မလားဘာဖြစ်လဲဘုဘုံတမ်ပြန်ကဘုံတမ်ပြန်ကမိဘုံရမ်းမတော့ဘူးကဲလာပြန်ပြီတိမ်နေတော့ဘုံတမ်ပြန်နေမှုဘုံဘုချုပ်ရဟကြီးလေကဲမသိဘူးလားဒီတပြိုင်တည်းနဲ့ဆက်လက်တည်းရောဟိုဘုံနေတော့ဘုံရောအကုန်လုံးဝင်လိုက်တာနောင်ဘုံကလာချိုးရမှာကလည်းဘလောက်ဝေးလေဟမ်အမကဘုံကစကင်တာခင်းနေတော့ကိတကိပဲကြံတော့လေဘုံကနေမောင်းလာရင်ဆန်းလားမလို့မောင်းလာဘူးလာချိုးနဲ့ဘုံကနေတော့တမ်ပြန်ကစကင်တာအဲ့ဒါကျွန်တော်တို့ပြောကျွန်တော်တို့အမလားကျွန်တော်တို့အမနေတာလားကျွန်တော်တို့ဒီကောင်းနေချင်စကင်တာဟာနေတို့မှာဆဲနေရမှာဘုံကျွန်တော်တို့အမတရားကိုပြောပြနေတာဟုတ်လားချိုးမှာထောင်းလိုက်ကိုအရင်တော့တောင်းလိုက်ကိုစကင်တာတာနေတာအရင်ကတည်းကကွန်မိုးတော်အောင်သွားကြည့်။အော်ဘူးဒီကြိုးဦးမေအောင်လေ။ဆုချင်းနေရတာ။နော်။နမနဲ့။ဘုကမြောင်အိုက်တဲ့နေမရဘူးလား။မရရရရနေတဲ့တက်တက်လှုပ်ပေးတာလား။လှုပ်ပေးရဆိုဖြစ်တဲ့အချိန်ပြန်စော်တော့လေ။လိုက်စားပါခုသွားပြစ်ပလိုက်တော့ချုပ်တယ်။အော်ဘုစင်တမ်ရန်ကြီး။ဒါ။အယူဟော့ကလေရမေဘောနဲ့ဘယ်ဆနာကေကြော်ရေးနေဆနာကေဆနာကေလက်လက်တဲဘောလက်တဲဘောဆနာကေခင်းနေဘောလက်လက်နေလက်လက်လက်ဟာလက်ဒီနေလက်တွန်းဘွန်းတွန်းဘွန်းခင်းတွန်းဘွန်းတော့ကေတွန်းဘွန်းတော့ဟဲ့ဆရာဘုန်းနေတယ်ဆရာဘုန်းဆရာဘုန်းနော်ဆရာဘုန်း